နနက်ခင်းမှာဖုံးမကင်ခင်လောကကြီးရဲ့တောင်းဆိုချက်တွေမရောက်လာခင်တင်းစိတ်ကိုတင်မာထားရွေးချယ်နိုင်မဲ့အချိန်လေးတစ်ခုရှိပါတယ်။လူအများစုကတော့မျက်လုံးပွင့်တာနဲ့မနေ့ကအလုပ်တွေပူပန်မှုတွေကိုဒီနေ့တည်းဆွဲခေါ်လာချက်ကြပါတယ်။ဒါပေမဲ့ဗုဒ္ဓဘာသာမှာတော့နနက်ခင်းဟာတာမန်လှုပ်ရိုးလူစဉ်တစ်ခုမဟုတ်ပဲတင်းစိတ်ကိုလက်ရှိအချိန်စီပြန်ခေါ်လာဖို့ကိုပြန်လဲချိန်ကြီးဖို့အတွက်အခွင့်အရေးတစ်ခုပါပဲ။တင်းရဲ့အတွေးတွေကတင်းစွမ်းရင်ကိုဖန်တီးပေးပြီးတင်းစွမ်းရင်ကတင်းရဲ့လက်တွေ့ဘဝကိုဖန်တီးပေးပါပဲဒီနေ့မှာတော့တင်းနနက်ခင်းကိုအတီတွေကစွမ်းအားနဲ့ငြိမ်းချမ်းမှုတွေနဲ့စတင်ဖို့အတွက်မနက်တိုင်းတင်းကိုတင်ပြိုးပြတဲ့အချက်၅ချက်ကိုလေ့လာကြည့်ကြရအောင်အချက်၁ငါဒီနေရာမှာရှိတယ်ငါအသက်ရှင်နေတယ်ဒီအချိန်လေးကလုံလောက်ပါတယ်ဗုဒ္ဓဘာသာရဲ့အားအကောင်းဆုံးအမှန်တရားကတော့လက်ရှိအချိန်ပဲဖြစ်ပါတယ်အတိတ်ကပြီးသွားပြီးပြင်လို့မရတော့ဘူးအနာဂတ်ကလည်းမရောက်သေးဘူးထိန်းချုပ်လို့မရဘူးတင်းလက်ထဲမှာအခုရှူနေတဲ့အသက်ရှူတာနဲ့အခုချိန်လေးပဲရှိပါတယ်မနက်ခင်းမှာမျက်လုံးပွင့်တာနဲ့ဖုံးကိုအရင်မကောက်ပါနဲ့ဂရေမော်မှာဖြည်းဖြည်းချင်းထိုင်ပြီးခြေထောက်ကိုကျမ်းမြေပေါ်မှာထားကကိုရင်ဘက်ဖို့လက်တင်ပြီးငါဒီနေရာမှာရှိတယ်ငါအသက်ရှင်နေတယ်ဒီချိန်လေးကလုံလောက်ပါလေလို့တိုးတိုးလေးပြောပါဒီစကားကတင်းစိတ်ကိုပြန်လဲ reset ချပေးတာပါဘာကူမှအတင်းပြင်ဆင်စရာမလိုပဲအခုလက်ရှိအခြေအနေမှာပဲတည်ငြိမ်စွာနေထိုင်တတ်ဖို့ဒီအလေးကျင့်လေးကကူညီပေးပါလိမ့်မယ်အချက်နှစ်ငါခွင့်ပြုချက်မပါပဲဘယ်အပင်ကအရာမှငါရဲ့ငြိမ်းချမ်းမှုကိုမဖျက်ဆီးနိုင်ဘူးငြိမ်းချမ်းမှုဆိုတာပင်ပလောကကြီးကလာတာမဟုတ်ပဲကိုယ်အကွင်းစိတ်ကလာတာပါလမ်းမှာကားချတာပဲဖြစ်ဖြစ်အလုံးမှာစိတ်ညစ်စရာကြုံရတာပဲဖြစ်ဖြစ်တယောက်ယောက်ကတင့်အကြောင်းမကောင်းပလို့တာပဲဖြစ်ဖြစ်အဲ့ဒီအရာတွေကတင့်ကိုဒုက္ခပေးနေတာမဟုတ်ပါဘူးအဲ့ဒီအရာတွေပေါ်တင်းရဲ့တုံ့ပြန်မှုကတာဒုက္ခပေးနေတာပါဒီမနက်မှာငါခွင့်ပြုချက်မပါပဲဘေးအပြင်ကအရာမှငါရဲ့ငြိမ်းချမ်းမှုကိုမဖျက်ဆီးနိုင်ဘူးလို့ပြောလိုက်ခြင်းကတင်းအတွက်ဒိုင်းကာတစ်ခုလိုပါပဲဒါဟာအရှုံးပေးလိုက်တာမဟုတ်ပဲစိတ်ရှုပ်စရာတွေကြားထဲမှာတည်ငြိမ်စွာတုံ့ပြန်နိုင်ဖို့ရွေးချယ်လိုက်တာပါအချက်၃ငါကိုဝေဖန်မဲ့အစားကျင်တာမှုနဲ့ပဲဆက်ဆံမယ်တဏိတာမှာတင်ကိုပြောနေတဲ့စကားတွေကတခြားသူတွေထက်ပိုများပါတယ်။ဒါပေမဲ့အဲ့ဒီအတွင်းစိတ်အတန်ကအမြဲတမ်းပြင်းထန်ပြီးဝေဖန်နေတတ်ပါတယ်။မနေ့ကမားခဲ့တာတွေကိုပြန်တွေးပြီးကိုအပြစ်တဲမနေပါနဲ့။လူဆိုတာမားတတ်ပါတယ်။ငါကိုဝေဖန်မဲ့အစားကျင်နာမှုနဲ့ပဲဆက်ဆံမယ်လို့ပြောပေးပါ။တင်ဟာတန်ဘူးရှိတဲ့သူတစ်ယောက်ပါ။အမားတစ်ခုလို့မိတဲ့အခါငါဘာလို့ဒီလောက်တုံးတာလဲလို့မပြောဘဲဒီအမားကနေငါတင်ယူမယ်လို့ပြောပေးပါ။ဒီလိုမျိုးကိုကျင်နာတက်လာတဲ့အခါတင်းစိတ်ဟာပိုပြီးပေါ့လာပြီးခံနိုင်ရှိလာပါလိမ့်မယ်အချက်၄ငါလိုအပ်တာအားလုံးငါအတွင်းမှာရှိပြီးသားပဲအောင်မြင်မှုတွေပစ္စည်းဥစ္စာတွေသူများရဲ့အတိမတ်ပြုမှုတွေနောက်ကိုလိုက်နေရတာကစိတ်ပင်ပန်းစရာပါဗုဒ္ဓဘာသာကတော့ကျွန်တော်တို့ရှာနေတဲ့ငြိမ်းချမ်းမှုနဲ့ပညာဉာဏ်တွေကကျွန်တော်တို့ရဲ့အတွင်းစိတ်မှာပဲရှိပြီးသားလို့ဆိုပါတယ်ဖုန်တက်နေတဲ့မီအွန်လေးတစ်လုံးလိုပဲတင့်အတွင်းမှာရှိတဲ့စွမ်းရည်တွေကဖုံအလွာတွေအောက်မှာပုံကွယ်နေတာပါမနက်ခင်းမှာငါလိုအပ်တာအားလုံးငါအတွင်းမှာရှိပြီးသားပဲလို့ပြောလိုက်ခြင်းကအပြင်ကိုအတင်းတောင်းတနေတဲ့စိတ်ကိုရှော့ချပေးပါတယ်တင်ဟာဘသူရဲ့အတီးပြုတ်ချက်မှမလို့ပဲအပြည့်အစုံရှိပြီးသားသူတယောက်ပါအချက်ငါဒီနေ့အတွက်ငြိမ်းချမ်းမှုရဲ့အကြောင်းရင်းကငါဖြစ်ပါစေဒါကတော့အမြင့်များဆုံးဘောဂတိကဝတ်ပါငြိမ်းချမ်းမှုဆိုတာကိုယ့်အတွက်တင်ရှာတာမဟုတ်ပဲမိမိပတ်ဝန်းကျင်ကိုပါကူးဆက်စေဖို့ပါမနက်ခင်းမှာဒီနေ့အတွက်ငြိမ်းချမ်းမှုရဲ့အကြောင်းရင်းကငါဖြစ်ပါစေလို့ဆုတောင်းလိုက်ပါကားချက်တဲ့အခါအလုပ်တွေများတဲ့အခါဒေါသထွက်မိအစားတည်ငြိမ်တဲ့အပြုံးလေးကနေပါတင်းရဲ့တည်ငြိမ်မှုကတင်းပတ်ဝန်းကျင်ကလူတွေကိုပါငြိမ်းချမ်းသွားစေမှာပါတင်းတွေ့တဲ့မြလူအိုင်းကိုစိတ်ထဲမှာမင်းဘေးကင်းပါစေပျော်ရွှင်ပါစေလို့မေတ္တာပို့ပေးပါဒီလိုနဲ့တနေ့တာကိုငြိမ်းချမ်းစွာဖြတ်တန်းလိုက်တဲ့အခါတင်ဟာတကယ်ငြိမ်းချမ်းမှုရဲ့အရင်းမြစ်တစ်ခုဖြစ်လာမှာပါဒီချက်၅ချက်ကိုနေ့စဉ်နနက်တိုင်းလေ့ကျင့်ကြည့်ပါလောကကြီးကတင့်ကိုဘလို့ပဲဆွဲခိုပါစေတင့်ရဲ့အတွင်းစိတ်ငြိမ်းချမ်းမှုကိုဘယ်အရာမှမဖျက်ဆီးနိုင်ပါစေတင်ဟာငြိမ်းချမ်းမှုရဲ့အရှင်ပါအားလုံးပဲအေးချမ်းတဲ့ပျော်ရွှင်တဲ့နနက်ခင်းတွေကိုပိုင်ဆိုင်နိုင်ကြပါစေ